เจซูรอရှင်เอกมหาบัณฑิตมุกุษยารอพระอาจารย์มันเตลีမြို့อุจิสุยธรรมายุจีบ่တွင်9ตุลา59กุนีไนหอจังซုံးมาတော်มูอะตอมากันนีตုတ်ตันสนิทอนัตตะกะอนัตตะกูอาโกณีโพเตยารอถ้าหลุไม่ได้ရှင်ทุกข์ละยุ่งน่ะอนัตตะขึ้นเลยลูกทุกข์ไรก็กะอาโกปุญญาจึงไม่เอา အကိုရအောင်လို့ရှာထားတဲ့ပစ္စည်းတွေကလည်းကြောင်းဖြစ်လေတော့ကြောင့်အကိုရဟာတကယ်တွက်လေလေမရှိလေလေပဲဆိုတာသဘောကျအင်းဒါဖြင့်ဒကာဓမ္မတို့ဖဲလေသမ्या သဲရဖြစ်ရမှာပဲသဘောကျလားသဘောကျတယ်တချို့ကြည့်ပါလားလူကအနတ္တအဖြစ်သို့ရောက်သွားတယ်ပစ္စည်းကကျန်နေတယ်အင်းဒါဖြင့်ဒီပုဂ္ဂိုလ်ကြီးငါတို့ကဘယ်လိုပါလိမ့်မလဲလို့ အလုံးဥပါဒုကမေးထုတ်လို့ရှိရင်သူကအကုမလို့ပစ္စည်းတွေရှားနေပါလားရုံနံကပစ္စည်းပေါ်မှာအကုမလို့ရှားနေပါလားမရှားကြဘူးလားရှားကြတဲ့အခါကျတော့ရုံနံကပြုတ်ထွက်သွားတယ်အနတ္တမှာအကုလည်းရသေးရဲ့လားမရှိပါဘူးဗျာအင်းလူကစွန့်သွားတယ်ဆိုရတာပေါ့ဗျာအင်းတကယ်တည်းကြတယ်လေသူကတော့ဖြင့်ရုံနံကတော့ဖြင့်ဆက်လက်ပြီးဒီကာလရုံနံတက်တရားတို့ပြုပြီးဒီကာလနေခဲ့ပါရဲ့ အကိုရတရားတွေကယေမင်းမင်းခိုးတူတူနဲ့ဆက်ဆံပြီးဒီကလာပျက်စီးသွားတဲ့ခါတော့ချုပ်တော့ပုဂ္ဂိုလ်မရှိဘူးလားရှိပါပါအင်းဒါပြန်သူငကုံလုံးကရွေကျက်ကြက်ကလားမကြက်ပါဘူးအကိုရရှာထားတယ်လဲအကိုရဖြစ်သူရောက်ပါသလားအနတ္တဖြစ်သူကြောက်ရောက်သွားသလားလို့မရှိပါလားအနတ္တဖြစ်သူကြောက်ရောက်သွားတယ်လို့ဒကာဓမ္မတွေကလူတိုင်းသိပါအင်းဒါပြန်တို့ဒီကလို့ရှင်တို့လုံနေတဲ့တို့ရွေကျက်ဒီကလို့ရှင်ဖြင့် အကိုရရှာနေတယ်ဆိုပြီးနေရင်ရောင်ရွက်ကြကြွကြဆူကြသွားကြကိုလို့ဒီလောက်ကြပေါ့ဗျာလောက်ကြီးလောက်ဒီမလောက်ကြဘူးလားအဲ့တော့အကိုရှင်တဲ့တရားကလည်းအနတ္တပဲအကိုခံရမယ့်တရားအင်းဒါဖြင့်ဓမ္မတွေရည်ရွယ်ချက်ပန်းတိုင်တော့ဖြင့်ရောက်ကြမယ်မဟုတ်ပါဘူးရောက်ပါရည်ရွယ်ပန်းတိုင်တော့ဖြင့်ဓမ္မတွေဘယ်နည်းမှမရောက်ဘူး ဥမာပြောကြပါစို့ဆိုတော့ကတခုတရားဓမ္မတွေထိုင်းနေတဲ့ခန္ဓာကိုယ်ပေါ့ဗျာဒီဘက်ကရေကြောက်တံမရမြတိုက်တာအင်ညာပေါ့ဗျာဒီကလည်းအနတ္တတရားဖြစ်တော့ကြောင့်ကိုယ်ကိုယ်မပိုင်းလို့သူကလည်းအောက်ပြန်ပြစ်နေတာပဲသူကအကုမဲ့တရားဒါအကုရာဖြစ်နေရှာထားတဲ့ပစ္စည်းတွေသူကလည်းယေမင်းမင်းခိုးသူမရှိမလို့တော့သူတွေနဲ့ဆက်ဆံလို့သူကပြစ်နေနေတဲ့အနတ္တတရားပဲသဘောကျကြပါပါဒါဖြင့် ဒီနတ္တကဒီနတ္တအကုသဘောကျအနတ္တဆိုရဲသူ့ဟာသူ့မှာမပိုင်တဲ့တရားကသူကဟိုအကုကျင်တယ်ဆိုလို့ရှိရင်ဖြစ်ပါမဖြစ်ပါဘူးဒီတရားတွေကလည်းရန်သူငါးရံဆက်ဆံပြီးဒီကလာနေတော့ကြောင့်ဒီနတ္တတရားတွေကလည်းတဲ့ဒီကိုကယ်ပါမယ်ယူပါမယ်လို့တောင်းခံရတာမှန်ပါဗျာဒါဖြင့်ဒကာဓမ္မတွေနေတိုင်းလုံနေတဲ့အလုတ်ခန္ဓာဘက်ကမေးကြည့်တော့လည်းအနတ္တမို့ဘယ်မှာမကြပါဘူး ရှာထားတဲ့ပြည်ရတဲ့ပြည်ဘက်ကကြည့်လိုက်ပြန်တော့ယေမင်းမင်းခိုးသူမချင်းနဲ့တော့သူနဲ့ဆက်ဆံနေတော့ကြောင့်လေသူကလည်းအကိုရမရပါဘူးရကြတယ်မရပါဘူးဒါပြန်အနတ္တကအနတ္တအကိုနေတယ်လို့ဥပအောင်လို့ဆိုရင်တော့မရပါဘူးသူဆိုင်ရင်တော့ဘယ်လိုဆိုကြပါအနတ္တကအနတ္တအကိုနေတယ်ဆိုတော့လဲလူသောသဗ္ဗနှပင်ကတပင်ကလည်းလဲလူနေတယ် တပင်ကသွားမှီတယ်လို့ဆိုလို့ရှိရင်လဲလူနေတဲ့ပင်ကိုတပင်ကသွားမှီလို့ရှိရင်မင်းလည်းလဲဖို့ပါမှန်ပါဗျာရိုင်းနေတဲ့ပင်ကတပင်ကသွားမှီရင်မနဲ့ပါမနဲ့ပါဘာဖြစ်လို့လဲဟိုကလည်းမခိုင်ဒီကလည်းမခိုင်မခိုင်နာမခိုင်နာချင်းဒီကလည်းရှင်ဆက်တယ်လို့ရရနခုစလုံးပြို့ဖို့ပြက်ဖို့ပဲဆိုတာကိုညှင်းဖို့လိုသေးလားမလိုပါဘူးဒါပြင်ဓမ္မတွေခန္ဓာကိုယ်ကလည်းလဲပြို့နေလဲလိုက်ပြို့လိုက်ရိုင
ဘာနဲ့ချိန်ကုန်ခဲ့ကြလဲပြူတယ်လဲတဲ့ပြက်တယ်ပြူတယ်ဒါနဲ့ချိန်ကုန်တာအခုလည်းဒီလောက်ထပ်လုပ်ပြန်တယ်ဘယ်နဲ့ဝါဒနာဆုံးကြီးလာကြီးလားလို့မွေးဖို့မလိုဘူးလားလိုပါရဲ့နောက်တုန်းကလည်းဒီတိုင်းပဲတစ်ခုအကုတစ်ခုပြက်တစ်ဖက်ကအကုခံမလားလို့ဆရာလိုက်ပွေလိုက်တဲ့တစ်ဖက်ကပြက်တာပဲနောက်ဆုံးမိတ်တနေ့ကျတော့ဘ ᱹ ဘူးမအကုလို့မရကြတော့ဘူးဆိုတာကတော့အထင်ရှားပေါ့ဗျာမထင်ရှားဘူးလားထင်ရှားပါဘူးအခုပါလုံးနေကြပြန်တယ်ဆိုတော့အရင်အာဟုပြက်လို့အဲ့ဒီအပြက်မျိုးကိုအာဟုရှာနေတယ်လို့အဖြေထွက်ရုံမရှိဘူး။ဒါပါပဲ။ဒါပြန်ဗာထွက်เสียရှိတယ်။ဟုတ်ပါဘူး။ဒီကရင်တော့သဘောပါရလား။ဟုတ်ပါဘူး။ဥပါရင်သဘောပါရမှာ။ခန္ဓာကလေးနတ္တမဟုတ်လား။ဟုတ်ပါဘူး။ရှာတာပဲဒီက။နတ္တပါဘူး။အော်ဒါပြန်နတ္တရှာတယ်ဒီအာဟုမခံနိုင်တာခြင်းတူတူပဲလို့ဆိုရင်လွဲသလား။မလွဲပါဘူး။အဲ့ဒါခင်ဗျားတို့ကအာကိုရတယ်လို့ခြင်းပိရိကာလမပြောက်စီနဲ့မပြက်စီနဲ့ဟဲ့ဒါပဲတို့မှာထုတ်ထည်လေးရှိတာအင်းဘာများသူအာကိုတော့ရိုင်နေပင်ကိုဟုတ်လားအင်းလက်မဲ့ပင်ကနေသွားမှီပြန်ပြီရိုင်နေတဲ့ပင်ကိုလက်မဲ့ပင်ကသွားမှီတော့ဘယ်နဲ့နေပါ့အကုန်ပြိုပြက်သွားလိမ့်မယ်ဆိုရသည်အမှန်ပဲလို့ဆုံးဖြတ်ချက်ချရှင်းမလားဒီမှာလည်းယောက်ျားကမိမအာကိုမိမလည်းယောက်ျားအကိုအင်းသားလေးသမီးလေးဆက်လက်ပြီးဒီကရအာကိုရိုင်းတဲ့ပင်ကိုလဲပြူတဲ့ပင်ကသွားမှီတာဒီလိုကြီးမနေဘူးလားအင်းဒါဖြင့်ကိုယ်လောက်ဟာဖြင့်ဒီလမ်းနဲ့ဒီစကားနေကားလဲဆိုလို့ရှိရင်ဖြင့်လုံးဝမမှန်သေးတဲ့လမ်းပဲလို့ဆုံးဖြတ်ချက်ချာဘယ်လိုဆိုကြပါလုံးဝမှန်သေးတဲ့လမ်းမမှန်သေးတဲ့လမ်းဒါခင်ဗျားတို့ခန္ဓာကိုယ်လေဒါခင်ဗျားတို့နေရင်အကွက်ရမလားလို့ရှာထားတဲ့တိုက်တာအိမ်ရမြေရွှေငွေကြောက်တံဗရမယပေါ့ဗျာဟုတ်ဘူးလားသူကလည်းဗာတရားတော့ဟုတ်ပါဘူးဗျာဟင်းမိမတရားကောဟုတ်ပါဘူးဗျာအော်ခဲနေပြီဃာရမတို့ရိုင်းရဲ့ပင်ကိုလဲတဲ့ပင်ကသွားမှီတာကိုဘယ်နဲ့ဆိုရရိုင်းရဲ့ပင်ကိုလဲတဲ့ပင်ကသွားမှီတာနှစ်ပင်စလုံးကျွန်းလုံးဟောက်ကုန်ဖြစ်မှာဘယ်လိုဆိုကြပါဟုတ်ကြရလားဟုတ်ပါဘူးဗျာသေးတဲ့ပုဂ္ဂိုလ်တွေသွားကြည့်ကြဓမ္မရောဒီတိုင်းတွေ့သေးတဲ့ပုဂ္ဂိုလ်သွားမိတ်ကြည့်စမ်းပါဒီကနေ့တွေသူရှာတဲ့ပြည့်ရှိသူအာကိုရမလားလို့ရှာတော့ရှာတာပဲဟုတ်လားအာကိုမဲ့ပုဂ္ဂိုလ်ကအရင်ပြုတ်ခွတ်တချို့ကြတာဘယ်သူကအရင်ပြုတ်အာကိုမဲ့ပုဂ္ဂိုလ်တချို့ကြတယ်လေအာကိုခံမဲ့တရားကအရင်ပြုတ်ပြုတ်ပါဘယ်ပါကြရှာပါတချို့ဘယ်သူကအရင်ပြုတ်တော့အာကိုမဲ့ပုဂ္ဂိုလ်အာကိုမဲ့တရားကအရင်ပြုတ်လိုက်ကြည့်ကြရတယ်အာဟုခံမဲ့တရားကဒီနှစ်ပြုတ်မှာတပါမရှိဘူးသဘောပါကြအင်းဒါကိုပဲတရားဓမ္မတွေနေတိုင်းကြိုးစားနေကြတာကိုရှင်းညာနေတိုင်းကြိုးစားနေကြတာကအနတ္တနှစ်ခုဟုတ်လားအနတ္တနှစ်ခုကိုပဲခင်ဗျားတို့ပြုစုမယ်လို့အာဟုကြရတယ်ရှာချက်ပွေကြတာပဲအနတ္တနှစ်ခုကိုပြုစုမယ်လို့ရှာချက်ပွေကြရောပါအောင်ပါရတယ်ဟာတို့ကအနတ္တလို့ပြောနေပါတယ်ခင်ဗျားတို့ကပြုစုလဲအပူပဲရှင်းမလားအနတ္တနှစ်ခုပြုစုဖို့ခင်ဗျားတို့ကရှားနေ냐တော့လေအနတ္တနှစ်ခုခိုင်မြဲဖို့ခင်ဗျားတို့လုံ냐တယ်လေတို့ကအနတ္တနှစ်ခုလို့ပြောနေတယ်သူကလည်းဗာပြောတယ်ငင်ရှားတယ်လို့ပြည့်ရအောင်အဲ့ဒါအနတ္တနှစ်ခုကိုခင်ဗျားတို့ဒီကားလို့ဆိုရခြင်းဖြင့်ကိုယ်စားရအထအဖြစ်နဲ့နေကြဦးမယ်ဆိုလို့ရှိရင်နှစ်ပင်လဲနဲ့နှစ်ပင်ပြူပဲနှစ်ပင်ပြက်ပဲဆိုတာဖြင့်ဘာမှညှင်းဖို့မလိုတော့လိုသေးလားလိုပါဘူးရှင်းမလားဒါဖြင့်ခင်ဗျားတို့ခဲလေတည်းကသိရကြဆိုတာဒါဟုဆိုတာဘယ်နဲ့ဆိုကြခဲလေတည်းသိရကြဆိုတာကူလားခဏငါးပါးလဲဗာတရားတဲ့နှစ်ပင်ပါဘူးသူအာကိုနေတဲ့တိုက်တားရှင်လူကြောက်တာမမများဘူးအရှင်ငရမတို့သူတို့ကကလည်းအနတ္တကြီးပဲလို့ဆိုပြီးကြလာနေသဖြင့်လေဘုန်းကြီးတို့ငရမတွေကဘယ်နဲ့နင်းနေမှရှာထားတဲ့ပဲရှိရရှာယူနေမှာမဟုတ်ဘူးအာဟုကျင်တဲ့တရားလားကိုရမှာမဟုတ်ဘူးဟုတ်ဘူးလားရှာတဲ့ပဲရှိကလည်းအနတ္တရှာယူနေမှာမဟုတ်ဘူးဒီတော့ကြားရလားအာဟုမဲ့ပဲရှိကတော့အာကိုရမယ်မဟုတ်ပါဘူးသူအာကိုစရာဒီကိုသွားအာကိုမယ်ကိုပင်ကိုညာတယ်သူကရင်တုတ်စင်တုတ်ပါဟုတ်ပါဘူးမြုပ်ပဲဖြစ်ပါဘူးဒါဖြင့်ဆရာထားတဲ့ပြစီကလည်းအနတ္တဟုတ်လားအာကိုမပြစီကအနတ္တအနတ္တအနတ္တချင်းဆိုတော့ဆရာတရားတော်တို့ဘုရားတို့မှမကယ်နိုင်ဘူးမှတ်ပါဟုတ်ပါဘူးဒါလို့ဆုံးဖြတ်ချက်ချမလို့အနတ္တအနတ္တချင်းဘုရားတို့မှမကယ်နိုင်ဘူးဆိုတာသဘောကျလားကျပါဘူးတောင်းပြီဒါဖြင့်
ဘယ်လည်းရင်နေနေတဲ့ပုဂ္ဂိုလ်လူမြောက်တရားလို့ရှင်ဘယ်သူမှကင်တွေရမရှိလို့ရှိရင်ဖြင့်နှစ်ယောက်ကကိုနှစ်ယောက်မြုပ်ပါဘုရားတယောက်စီနေလည်းမြုပ်ပါဘုရားမြုပ်ပါဘုရားနှစ်ယောက်ထက်လိုက်ပြန်လဲရှင်ရင်မြုပ်ပါဘုရားရှင်းမလားရှင်းပါဩခင်ဗျားတို့ကတော့တန်တရားခီးတယ်ကြီးထဲမှာညောနေတော့ဒါကပြည့်စည်ဒါကခံလာဒါနဲ့ကအကိုလည်းနှစ်ယောက်စလုံးအမကိုရမအကိုတဲ့အတွက်ဘယ်လေးပါမြုပ်ကြတာမြုပ်ဘူးလားမြုပ်ပါဘုရားသဘောကြ။အင်းဒါအာဟုလွဲလို့ပေါ့ဗျာ။မှန်ပါတယ်ဗျာ။ဘယ်လိုကြောက်ပါလဲ။အာဟုလွဲလို့ပေါ့ဗျာ။ကရမတွေကညာနဲ့ကရုပ်ဆိုင်နားထောင်စားမှာခင်ဗျားတို့ကဖြင့်အာကိုရမယ်လို့ထင်ပြီးကြလာတောင်းမွေးလျှောက်ရှာမျက်မှန်ဆွတ်ရှာပဲဥပါဘူး။မှန်ပါတယ်။ဒီချက်ကြောင့်။မှန်ပါတယ်။ဥပါရနေမရှာဘူးလား။ရှာပါတယ်။တကယ်တမ်းတော့ဘယ်နဲ့လဲ။အာဟုလွဲကိုယ်ကျင်တဲ့တရားကလည်းပါပါလိမ့်မယ်။မှန်ပါဗျာ။အကိုခံရလိမ့်မယ်ထင်တဲ့တရားကလည်းမှန်ပါဗျာ။အားနဲ့ပင်လေတဲ့နှစ်ယောက်ရေနေနေတာပါလား။မှန်ပါဗျာ။ဒါဖြင့်ပင်လေတဲ့တရားကိုရေနေလို့ရ။ဒီတိုင်းခွဲထားတယ်။ဒီနေ့မြုပ်ကြပါ။မြုပ်ပါဗျာ။ဟာသူ့ငုံငါအကုန်မယ်ငါသွားကုန်မယ်ဆိုရင်ဖြစ်ကလုံးမြုပ်ပါဗျာ။သဘောကျ။ရပါဗျာ။ရှင်းကြ။ရပါဗျာ။ဒါဖြင့်ခင်ဗျားတို့ဒီဖြစ်ကြုံရတာနဲ့နှစ်ခုကလည်းတစ်ခုမှအာကုန်မခံနိုင်တယ်လည်းသိကြတယ်။နခုပေါင်းပြီးကြလားလုံးကြအောင်မယ်ဆက်ကြအောင်မယ်ပူးကြအောင်မယ်ကပ်ပြီးအားကိုးကြအောင်မယ်ဆိုတဲ့နခုစလုံးမြင့်ပါလေမြုပ်ပြီဘူးလားသဘောပါလားတိုင်ခင်ရတဲ့နေတိုင်းပါလို့ကြတော့မေးဖြင့်အားကိုးရှာတယ်ဖြေကြမှာဟုတ်ကဲ့လားနေတိုင်းပါလို့ကြတော့အားကိုးရှာပါဟုတ်ကဲ့လားအဲညစာရှာတဲ့ဆံညအကိုးနေစာရှာတဲ့ပုဂ္ဂိုလ်ကနေစာပါအင်းလက်စာရှာတဲ့ပုဂ္ဂိုလ်ကလက်စာအကုဖို့နှစ်စာရှာတဲ့ပုဂ္ဂိုလ်ကနှစ်စာကိုယ်စံမင်းစာရှာတဲ့ပုဂ္ဂိုလ်ကဒီရှာမှလက်တဲ့ပုဂ္ဂိုလ်များဒီထက်ပါသေးတယ်မပါတော့ဘူးတဲ့မပါတော့ဘယ်သူကဘယ်သူအကုနေတာပါအင်းဒါဖြင့်ကျွတ်လုံနေတယ်လို့ပဲအနတ္တဆိုတာဘယ်သူမှမပန်းမဆိုင်တဲ့တရားအကုမခံနိုင်တဲ့တရားဒီဘက်ကလည်းအနတ္တဆိုတာဘာမှမပိုင်မဆိုင်နိုင်တဲ့တရားအကုမခံနိုင်တဲ့တရားပေါ်ကြပါလားပေါ်ပါပါအဲ့ဒါအယံအကုနေလားရှင်းမလားအယံအကုတော့အယံပင်မနေလားဘယ်နဲ့ဆိုကြအယံအကုပါပါအယံပင်မပြီးကြလားအယံမြုပ်တာပဲတပည့်ကြမြုပ်ဘူးလားမြုပ်ပါပါခဏလေးရင်းနေနေတာလေနှစ်ယောက်စလုံးဒါကလည်းတတရားဝင်ထားပါလားဒါကလည်းတရားဒါကလည်းနတ်တာချင်းလည်းမျိုးဝမျိုးဝမှာပဲတရားရောမျိုးဝပါဘူးဟာဒါဖြင့်သူကအာကိုပါမငါသွားကုန်မလို့ပေါင်းလိုက်လို့ရှင်လေရေနေနေတဲ့ပုဂ္ဂိုလ်ကဲမဲ့လူမှမရှိပဲနှစ်ယောက်ပေါင်းပြီးမျိုးယူမယ်မျိုးဝပါဘူးဒီတိုင်းမနေဘူးလားမျိုးဝပါဘူးဒါဖြင့်အာကိုပြင်ကြအောင်မကောင်းမရှင်လေကောင်းပါလားဗျာဘာပြင်ဖို့ရပါလိမ့်အာကိုပြင်ကြအောင်ပါဗျာအခုအာကိုလာတာဖြင့်အာကိုမပြင်နဲ့ကြည့်လေဓမ္မရဲအိမ်အောင်ကြကြတယ်ဆိုတော့ကအကုကြပြီ။အိမ်မှာလည်းတဲ့ပုဂ္ဂိုလ်လေးရောက်ကြ။ဟုတ်ပါဘူး။ရောက်ကြတဲ့ပုဂ္ဂိုလ်လည်းအိမ်မှာအိမ်မှာဟုတ်လား။နောက်သားသမီးတွေထုံးကလာပြန်တော့ဆိုင်ရဆိုင်ရ။ဟုတ်ပါဘူး။အံကုကြဘူးလား။ဘုရားသားကောမယသမီးအကုနဲ့ရှုံးမလာဘူးလား။ရှုံးပါဘူး။အင်းဒေသခင်ဗျားတို့အကုအစဉ်ဆက်ကြီးကချင်းအလွဲရှိပါဗျာ။ဟုတ်ပါဘူး။ဒီဆိုင်ရင်ဘယ်နဲ့ဆုံး။လွဲတော့လေဟောအလွဲပြပြန်တော့လေခင်ဗျားတို့ကအခုလွဲထားတာကိုလွဲကြောင့်တက်တဲ့ကံလုံလောက်အောင်ပြလိုက်ပြန်တော့လည်းမြေ့ပြလွဲကြောင့်ကိုတက်တဲ့ကံလုံလောက်အောင်ပြပြန်တော့လည်းဘာဖြစ်မြေ့ပါဗျာဟုတ်တယ်ငါကလည်းအလွဲလုပ်သေးတယ်လွဲတဲ့အကြောင်းကိုတက်တဲ့ကံလုံလောက်အောင်ပြရောက်ကပြည့်စုံပြလိုက်ပြန်တော့လည်းမြေ့ပြငါကလည်းဘာလုပ်တာအလွဲအလွဲတိုင်းအမှန်ပေါ်လာတော့လည်းဘယ်နဲ့ဖြစ်မြေ့ပါဗျာဒါဖြင့်ခင်ဗျားတို့ဟာအမှန်ပြရင်မြေ့ကြတယ်သဘောကျအလွဲပြတော့လေခမည်းတော်ဟာကလားအလွဲကြတယ်နဲ့လေခမည်းတော်ကအလွဲလုတ်တာကလည်းအလွဲအမှန်ပြတော့မြေကြီးကြဆိုတော့ဒါကတော်တော်ခက်နေပြီခက်ပါဘူးဥပါဒ်ကလည်းမဆိုကြဘူးမဆောက်ဘူးလားအခုတော့လည်းအလွဲအဟောအမှန်ပြတော့အမကောကောင်းကြောင်းအမှန်ပြလိုက်တယ်လေဘယ်နဲ့ဖြစ်မြေကြီးပေါ်ပေါ်လာမယ်ဒီမြေကြီးဟာခမည်းတော်အမှန်မြေကြီးလားအမှန်မြေကြီးလားအမှန်မြေကြီးပါဗျာဘာဖြစ်လို့ကြရတာတော့အမှန်ပြတယ်ပြည့်ကြအမှန်ပြလို့ပြည့်ကြသဘောကျလားမင်းအာမကိုကောင်းတဲ့တရားလို့လေအမှန်လဲပြလိုက်ပါရောငါကအရန်အကုထားတော့အမှားလို့ထားတော့အမှန်ပြမြည့်ကြဒါရင်ဘုရားပွင့်လိုက်ရင်ဖြစ်မှာပဲဒါနဲ့ဆိုကြမဖြစ်ပေဘူးလားဖြစ်မလားအမှားတရားဓမ္မတကယ်ဆိုရန်ပြောတဲ့စကားလားဖြစ်စဉ်ကြလားသိချာစဉ်ငါကဒီနေ့ဒီအကုတော်ကမှန်လားမှားလားမှားပါဗျာဘာဖြစ်လို့မှားရပါတယ်
အနတ္တအနတ္တချင်းဖြစ်နေတော့အကုခံနိုင်တဲ့တရားလားမခံနိုင်တဲ့တရားလားအနတ္တဆိုတာကိုးစားစရာအားထားစရာမရှိဘူးဟုတ်ပါပါတပည့်ကြလားဟုတ်ပါပါအဲ့ဒါကိုးစားစရာအားထားစရာမရှိတော့အနတ္တလည်းဟောပါရောတစ်ခုခုကခန္ဓာကရင်လည်းဟောဟောဟုတ်ပါပါပစ္စည်းကရင်လည်းဟောဟောဟောလိုက်ရင်ခင်ဗျားတို့ဘာဖြစ်လဲသိနေပါဘူးဆက်တယ်ဒီဥစ္စာနော်တရားဓမ္မတို့ဒါသဘောကိုပါကြရဲ့အနတ္တပြလိုက်တော့ဘာဖြစ်လဲသိနေပါဘူးငါကကလည်းဘာအကုထားလဲအနတ္တဟုတ်မဟုတ်ဘူးသူကအနတ္တကိုအကုထားတာကသဘောကဟုတ်တယ်သူကအတ္တလို့ထင်ပြီးခိုင်နေတယ်လေအကုထားပါပါသဘောကျလားပါပါအကုတော့ကလည်းအတ္တအတ္တအတ္တကခင်ဗျအယူအကုထားလဲအယူသဘောနဲ့ပါပါရှင်းမလားရှင်းပါအမှန်သဘောနဲ့လားအယူသဘောနဲ့အယူသဘောနဲ့အယူသဘောနဲ့အကုဖိရကလာထားတယ်ငါကလည်းအလွဲအလွဲကနေပြီးဖြတ်စုပြောက်ပြက်သွားတယ်အမှန်နဲ့ပြရအောင်အမှန်ပြရင်မင်းတို့မင်းပြရပါဒါဖြင့်ငကုံတော့အာကိုရကယူသဘောအမှန်ပြလိုက်လို့ရှိရင်လည်းမင်းတို့မင်းပြရပါမင်းကြားလာတယ်ဆိုတော့ဖြင့်ဥပဝင်အမှန်ဟောလို့ဒီဃာရမနဲ့ရပါဘူးဟင်ရပါမလားအမှန်ဟောရင်မင်းတို့ဒီဃာရမအမှန်ဟောရင်မင်းကြားမယ်ခင်ဗျားတို့သဘောကြလားအဲ့တော့ကိုယ်မျက်လုံးဟာပင်ကိုယ်မျက်လုံးဟာကဖြင့်တင်္ဂလာဖုံးတော့တယ်ဆိုတဲ့ဥစ္စာကသူရှင်းမရှင်းသေးဘူးလားတင်္ဂလာဖုံးတယ်ဆိုတာကညင်းကြလို့သေးလားအဲဒါကြောင့်ယနေ့ညတရားမှာဒကာဓမ္မတွေခင်ဗျားတို့လှုပ်တွေ့အာကုတွေ့ဟာဖြင့်ခင်ဗျားတို့နှိမ့်ဆက်ဖို့အာကုတာပဲသတိချလိုက်ပြီခင်ဗျားတို့အာကုလေသေးဟာခင်ဗျားတို့နှိမ့်ဆက်ဖို့ခင်ဗျားတို့ဒုက္ခရောက်ဖို့ခင်ဗျားတို့အာကုကြတာပဲဆိုရိုက်မဆိုရိုက်ခင်ဗျားတို့အာကုတာဆိုခန္ဓာအာကုလည်းခင်ဗျားတို့ဒုက္ခရောက်ဖို့ပဲပစ္စည်းအာကုလည်းဒုက္ခရောက်ဖို့ပါရှင်းမလားဘာဖြစ်လို့ဒုက္ခရောက်ဖို့လဲနှစ်ချက်ပြောရတယ်နော်ခန္ဓာကလည်းအနတ္တဖောက်ပြန်ပြစီမှာပဲအင်းအာဟုတရပြစီကလည်းအနတ္တဘယ်လမ်းဆုံးမှာလဲအနတ္တဖောက်ပြန်ပြစီမှုမှာလမ်းမဆုံးပဲဘူးအဲ့ဒါခင်ဗျားတို့ဒီသောစီကြီးကအာဟုထားလို့ရှင်းဖြင့်အင်းမြေကြီးကြည်ရရှာထားတာနဲ့အတူတူပဲဘယ်လိုဆိုကြအခုနေတိုင်းရှာနေကြတာဘာတွေရှာကြတာအာရဂရမရေဒီဆရာသမားကောင်းကိုယ်ကနေတပိတော့နေရင်မြေကြီးကြည်ရရှာနေတယ်ဆိုတော့မကောင်းဘူးထင်တယ်စဉ်းစားပါအောင်စဉ်းစားပါအောင်ပြန်ပြောကြအောင်ပြန်ပြောကြအောင်ပါအောင်ဥပအောင်ရေဥပရင်သာပြန်ပြောမှခိုက်နေကြပါဗျာနေရှာနေကြတာကတော့ကိုတဲ့အာဟုရှာထားတဲ့ကိုအာဟုခံမဲ့တရားတော့မခံမဲ့တရားမခံမဲ့တရားဆိုလို့ရှိရင်ပြန်မခံအာဟုလည်းမခံဘူးခင်ဗျားတို့လည်းမြေကြီးကြမှာပဲဒါနေတိုင်းရှာနေတဲ့တရားဘာရှာတာတော့လို့မေးရင်ဗျာနေကြဘူးရှာဒကာဓမ္မတွေနေတိုင်းရှာပွင့်နေကြတာနေကြဘူးရှာအခုအမှန်သိလာတာအမှန်သိလာတာသဘောပါကြရဲ့နေတိုင်းရှာပွင့်နေကြတာနေကြဘူးရှာနေတိုင်းခင်မင်းနေကြတာနေကြဘူးရှာဥပါယတော်တော်ကဲ့နေပါလားဟမ်သဘောပါကြရဲ့လားကိုယ်အမြင်နဲ့တော့မကြည့်နဲ့ဒီကငါကိုဟောထားတဲ့အမြင်ကိုမှတ်ပြီးကြည့်မှာနော်။ဒါင်းဒါဖြင့်ဒကာဓမ္မတို့နေတိုင်းရှာပွင့်နေကြတဲ့လုပ်သည်။ဘာလို့ကိုယ်တော်တို့မေးလို့ရှိရင်ဖြင့်အမှန်ရှင်စေဧကံပြောပြရစီဆိုလို့ရှိရင်မြေကြီးကြဖို့ရှာတာပဲ။သောကဒုက္ခသောကပရိဒေဝဒုက္ခဒေါမနသာဖြစ်ဖို့ရှာကြတာပဲ။နေရာတွေပျောက်မဲ့ပစ္စည်းပြက်မဲ့ပစ္စည်းမဟုတ်ကြလား။ဟုတ်ပါဘူးဗျာ။ဆွံ့ရမယ်ပြည်ရှင်မဟုတ်ပါရဲ့ဟုတ်ပါဘူးအဲ့တော့ဆွံ့ရတဲ့အချိန်ကြတော့ဘယ်နဲ့နေကြလဲနေပါဘူးဩော်ဒါဖြင့်တပည့်တော်များများရှာမှမျက်ရည်များများရမှာဖေဒါကြောင့်ကြိုးစားနေရတယ်သဘောပါပါပါခင်ဗျာဟာခွန်ကြီးရတယ်တကယ်ပြောနေတာလို့အောက်မေ့မနေနဲ့တဲ့ခင်ဗျားတို့မျက်ရည်တားကျင်လို့ဒီချက်ခင်းဟုတ်ပါဘူးခင်ဗျာရင်းပြီလားဒါရကြခင်ဗျားတို့လူပုံလည်းမှရှယ်ခွဲကျိုးနဲ့ဖြစ်နေမှဆိုလို့ဒီစကားကိုဒီနေ့စတင်တာဥပအောင်ရမသိနိုင်ဘူးလားသိနိုင်ပါဗျာဒါပြန်နေရင်ရှာရပွေကြတာဘာအတွက်ရှာရပွေကြပါလဲယုံရောယုံမလားယုံပါဗျာဟိုအနတ္တမြင်မှငြိမ့်ကြဖို့ဆိုတာသိကြတယ်ဟုတ်ပါရဲ့အနတ္တမမြင်တဲ့ပုဂ္ဂိုလ်တော့မင်းနဲ့ဝန်တာဖို့ရှာတယ်ထင်တယ်အနတ္တမြင်တဲ့ပုဂ္ဂိုလ်ရတာဘယ်နဲ့ဆိုငြိမ့်ကြဖို့ရှာတယ်ဆိုတော့ဒီကရင်လည်းအနတ္တဖြစ်ခန္ဓာကရင်လည်းနတ္တဆိုပစ္စည်းကရင်ဟုတ်ပါဘူးဘယ်နဲ့တော့ဒကာဓမ္မတွေဘယ်နဲ့ဆိုကြရှင်းမလားပစ္စည်းတွေထားပြခဲ့ရတယ်နော်သူကခန္ဓာကဆွန့်သွားတော့မှဆိုတော့ဒီပစ္စည်းတွေကိုနှမျောတာနဲ့နေကြတယ်သဘောကျဒီပစ္စည်းတွေကယန္တနာနဲ့ဆက်ဆံပြီးပျောက်ပြက်သွားပြန်တော့ဘော
အဲမတော်မဆုံးလိုက်ရတယ်မြေကြီးကြဆရာကျုံးမနဲ့လို့မြေကြီးကြဒါရင်နေတိုင်းရှာပွင့်နေကြတာဘာပါလိမ့်မြေကြီးကြပါဘူးအင်းမြေကြီးကြတချို့မြေကူရှာကြမြို့တွေတခြားမှာသွားရှာကြရန်ကုန်နေမန္တလေးလာရှာမန္တလေးနဲ့ရန်ကုန်လာရှာအမျိုးမျိုးကမရှာကြပွေကြတာဗာမင်းရှာကြတာပါလိမ့်မြေကြီးကြပါဘူးရှာကြတာတော်ပါလားသိသိချာချာစဉ်းစားနာတော့ပဏိညာနာနဲ့ဆိုလို့ရှိရင်မြေဥစ္စာဘုန်းကြီးကံကပြောနေတယ်နဲ့တူလိုက်တာလေဒကာဓမ္မတွေဆွဲချက်တင်ရင်လည်းတင်ကြမှာမှန်ပါဗျာကံကပြောတာလားမှန်လို့နေသလားမှန်လို့ပါဗျာဥဇာရင်ဘယ်နဲ့တော့ဘုန်းကြီးကကံလားမှန်လို့ပါဗျာမှန်လို့နေတယ်မှန်လို့နေတာကလည်းဘုန်းကြီးကဘုရားကြီးအာဘောဘုရားကြီးတရားကိုယူပြောရတာဖြစ်နေသောကြောင့်ဥပဒေနေ့တယ်လည်းလွှဲမဟုတ်နိုင်ဘူးမှန်ပါဗျာဟုတ်နိုင်ဘူးတဲ့တန်ဥပါရိတာနဲ့ဒီတိုင်းလာနေတယ်။မင်းတို့သားနဲ့သမီးပြည့်ပြည့်ဆရာကြတယ်ဒီကားလေဆိုလို့ရှိရင်ကွာတဲ့ပူပူဆွေးဖို့မြေကြီးကြဖို့ဆရာတာပါတဲ့။သားသမီးနဲ့ပြည့်ပြည့်ဆရာတာပါတဲ့။ပူပူဆွေးဖို့မြေကြီးကြဖို့။ငါတို့တယောက်တည်းနေတော့ပြည့်စည်လည်းမရှိလို့ပြည့်စည်ကအတွက်လည်းမြေကြီးကြပြန်မရှိဘူး။မှန်ပါသားသမီးအတွက်ကောမြေကြီးကြမရှိပါဘူး။ဟုတ်တာပဲကွာ။သဘောကျ။ဒါပြန်သားဆရာတယ်လေသားလေးမွေးကြခြင်းနဲ့သားလေးကိုယ်တိုင်မွေးခြင်းနဲ့ဆရာလေမြေကြီးကြခြင်းနဲ့ပြည့်စည်လည်းနေတိုင်းလျှောက်ရှားနေကြတာ။မဟုတ်ပါဘူးရဲ့မျက်ရည်ကြကြရတာဘုရားကဘလောက်များပါလေတော့ထဲပေါင်းထဲပေါင်းသမှုတရား၄သိန်းရေဟင်သမှုတရား၄သိန်းရေလောက်မျက်ရည်နောက်ကျပြီးခဲ့ပြီအခုပါရေးရှာပြန်တော့အော်၄သိန်းရေရှောင်းလို့အောင်မှကြံသေးတယ်သဘောကျပါလား၄သိန်းရေဘာလို့ခွင့်ကြံရှောင်းလို့ဖို့တူတော်ရေးလားဒီလိုကြမနေဘူးလားသဘောပါကြတယ်လေဆိုပါလားဒကာရမတို့။ကဲဒါဖြင့်ဒကာရမတဲ့အဲ့ဒီမြေကြီးကြလေသမ ्या ဥပဒေသေးချမ်းမှတ်လိုက်။အာကုလွဲလို့ကြတာ။မှန်ပါဗျာ။ဘယ်လိုမှတ်ကြ။အာကုလွဲလို့။အားလုံးသဘောပါကြ။မှန်ပါဗျာ။အင်းဒါဖြင့်ဒကာရမတို့မြေကြီးကသိရင်လဲအာကုမှန်မှာပေါ့။မှန်ပါဗျာ။မြေကြီးကသိရင်အာကုမှန်ပါဗျာ။အာကုမှန်ရင်တော့ဘာဖြစ်မလဲ။မြေကြီးကသိမယ်။ရှင်းမလား။ဒါပြန်မြေကြီးညာနှမျောနေကြသေးလားလို့မေးရပါဘူးသူကညာနှမျောသေးလားဒါကြောင့်လက်ကမာရင်းနဲ့ဆွတ်ဆွပြီးသိမ့်တာထမရခင်ဗျဟမ်အဲဒါဆိုလက်ကမာရင်းနဲ့မတော့ဘူးလားအပြင်းမထောက်သမှာဆိုတော့ဒီထဲတင်သိမ့်တာသလားသဘောပါဗလားဒါပြန်ဒကာရမတို့ကိုယ်လုတ်လွဲမှန်ကောင်းကောင်းပေါ်ဗလားယနေ့ဘယ်လိုများပေါ်ပါလိမ့်မယ်အာသောဘုရားအနတ္တရိရှောက်ရှာနေတာမြေကြီးကြားဖို့ကြီးမှားသဘောကြပါလားအနတ္တရေလျှောက်ရှာနေမြေကြီးကအင်းနေ့တိုင်းပါကျူးစားကြတယ်မြေကြီးကျူးစားပါဘူးဘုရားရေအတန်ကားတော့ခင်ကောင်းလာကြပါနော်ဉာဏ်ကိုရောက်ကြရောက်ပါအဲ့ဒါဖြင့်ဒီလိုပါတော့တရားဓမ္မတို့အာဟုလွဲလို့မြေကြီးကြလို့ရှင်းပြန်အာဟုမှန်စင်မြေကြီးကြရင်မလိုတော့မလိုပါဘူးရှင်းမလားရှင်းပါပြီဒါပြန်သာသမီနဲ့ပစ္စည်းရှာတာဒီအာဟုရရှင်းမဟုတ်လို့မြေကြီးကြဖို့ရှာတယ်လို့ခေါ်လိုက်တယ်ဘုရားကဟုတ်ကလားအဲ့ပြင်းရဆိုတော့ဥပါအောင်မင်းလောက်အောင်လုံးပြင်းရပါဗျာဥဆိုင်ရပြင်းရမနော်မပြင်းတော့ပါမလားတော့ပါဘူးဗျာဘုရင်ခင်ဗျားတို့သမုဒ္ဒေရေရှာဖို့လူသေးတဲ့ခင်ဗျားတို့ပါဝင်သွားနိုင်မယ်ပါပါဘူးဗျာပါပဲဘူးလားပါပါဘူးငါကငိုခဲ့တာဘယ်လောက်တဲ့ဘုရားရှင်ရှင်ပါဗျာအခုနောက်တိုက်ရှာတော့ဘာလို့ရှင်နေရှာပါဘူးရှာဖို့ကြံသေးတယ်ဆိုတော့သမုဒ္ဒေကလည်းဘယ်တော့မှမရှာဘူးလေဗျာခင်ဗျားတို့မြေကြီးထဲကြံတော့ဖြစ်အဲ့ဒါရှံဖို့ကြံသေးတာကိုရှံဖို့ရတာအားထုတ်မယ်ဆိုသူကလည်းရှံနိုင်တဲ့မျိုးကမဟုတ်တော့ခင်ဗျားတို့သာလင်းတဲ့သံဃာရှေဖို့ရှိသူကရှံမှာမလားရှံပါဘူးဗျာနေရာကြကြပါလားဟုတ်ပါဘူးဩဒါဖြင့်သမုဒ္ဒရာရေ၄ခြင်းရေလောက်မြေရေတွေများခဲ့ရတဲ့အဖြစ်ဟာဘုန်းကြီးတို့တရားဓမ္မတွေအာဟုလွယ်ခဲ့ကြလို့ဟုတ်ပါဘူးတတိချပါတော့ဗျာဟုတ်ပါဘူးရှံနိုင်ရပါလားဘယ်လိုရှားပါမလဲအာဟုလွယ်ခဲ့ကြပါဗျာအာဟုလွယ်ခဲ့တဲ့တွေ့မြေကြီးပေါင်းဘလောက်များခဲ့သမုဒ္ဒရာကြီးရောမျက်လုံးပေါင်းဘလောက်သူများကိုကျွေးခဲ့မွေးခဲ့မြေသေးကိုမြှုပ်ခဲ့ရတာနဲ့သူများပါးစပ်ထဲစားဘဝဘဖြစ်ပြီးကိုယ့်မျက်လုံးနေနေရကောင်းရင်ကျယ်တွေကပဲနေသေးတယ်အာဟုလောကလို့တကယ်ချေခဲ့ရတယ်သဘောကျလားဒါဖြင့်ဒကာရမတွေအခုချိန်မှမပြင်းတော့ပါဘူးဆိုလို့ရှိရင်ခင်ဗျားတို့တဲ့ဆိုရတာခင်ဗျားတို့တဲ့ဒုက္ခရောက်เสียရှိတဲ့ဘက်ကရှာလို့မတွေ့ဘူးမှန်ပါဗျာတွေ့ပါအောင်မလားတွေ့ပါပါဗျာသဘောပါဗလားဒါဖြင့်ဒကာရမတို့ဘုဒ္ဓမာတုမနေနဲ့အာဟုမှန်တဲ့ဥစ္စာအမှန်အမြန်လိုက်ကြတယ်မှန်ပါဗျာဘယ်နဲ့ဆိုကြအာဟုမှန်တယ်အမြန်လိုက်ကြပါအာဟုမှန်ရှာတာကိုအမြန်လိုက်ပါတော့ဆိုတော့ဘုရားက
အတ္တဒီပါဘိက္ခူဝိရဒအတ္တတရဏအနိယတရဏဓမ္မဒီပါဓမ္မတရဏတရားလားအာကုကြတော့ဟိသဘောကြလားဘယ်လိုလုံးกว่าလဲဆိုလို့ရှိရင်ဖြင့်သတိဉာဏ်၄ပါးအထုတ်တဲ့မဲ့ခင်ဟိပေါ်လာကြပါလားဒါဖြင့်သတိဉာဏ်၄ပါးကိုဖြစ်ပြအထုတ်တဲ့မဲ့ခင်ပေါ်လာကြအဲဒါဘာအကုရမဲ့ခင်အားထုတ်လို့ရှိရင်ဒါမဲ့ခင်ကနိဗ္ဗာန်ပို့တော့ငိုရရှိသေးရဲ့မရှိပါဘူးဟိရရမရှိပါဘူးဒါဖြင့်ငါဓမ္မတွေအခုအကုဒါကဖြင့်နေရပါဘူးဘုန်းကြီးပြောတဲ့ဘုရားဟောတဲ့ရှိကိုအကုကြလို့ရှိရင်ဖြင့်ဥပဒနာလောက်လုံးလို့ရှင်နေသိမ့်ဖို့မှန်ပါပါရှင်းမလားရှင်းပါပါဥပဒနာဥမက္ကင်လောက်လို့ရင်နေသိမ့်ဖို့ပါဗျာအင်းနေတိုင်းစီဝါရေးကြိုးစားသာယသမီးကြိုးစားလို့ရှင်းဖြင့်မနဲ့ချက်ပါနေရပါဗျာအဲဘယ်အကြိုက်တော့နေသိမ့်ဖို့ပါနေအကြောင်းမပြောစမ်းမနဲ့ဗျာနမိတ်မကောင်းပါဘူးနမိတ်မကောင်းမက္ကင်လို့ကြောက်မှာနေခင်ရတော့ရင်းပြီလားနမိတ်မကောင်းရင်သောသာစီနေရတာများဘဝိင္ကံကိုလည်းမကြားခြင်းမဝိင္ကံကလေးကိုလည်းမကြားခြင်းမဝိင္ကံနေပြီးရန်ဖြစ်ပြီးတရားပြောငိုနေရရင်ရောမကြားဘူးဘာဖြစ်လို့မကြားခြင်းလဲလို့နမိတ်မကောင်းလို့နမိတ်သာမကောင်းနဲ့ကိုကိုရင်ကြဖို့လုံနေတာသာယုဆိုမဆိုးဘူးလားကိုကိုရင်ကြဖို့လုံမလုပ်ကြဘူးလားသာခင်နေစဉ်ဖြင့်သာကြောင့်ငိုခြင်းလို့သမီးခင်ရင်ဒီစီကြရင်ဒီစီကြဒီစီကြမလို့ဆုံးရင်လည်းငိုမှာပဲဒါကြမ်းမှာပြည့်စည်ဆုံးရှုံးသွားရင်လေငိုမှာပြည့်စည်ပြောက်သွားရင်ရောငိုမှာပဲတဲ့ဒါကြမ်းမှာတို့သဘောကျဒါဖြင့်သူများမေးကြတယ်တော့မကြိုက်ဘူးကိုယ်တိုင်ကြားကျင်လားမင်းတို့လိုလာတယ်မလို့ဘူးလားအဲ့ဒါလားစကားတွေလက်လက်ပတ်ပတ်ပြောပြီးဒီကရနေရတာဥပရင်ကြီးဒါကြမ်းမှာထူလုံးတော့မှန်ပါဗျာမထူဘူးလားထူပါဗျာထူတာကဟောနှက်ဖြင့်မိုးလင်းစထူမယ်လေနှက်ဖြင့်မိုးလင်းစထူမထုပ်ပဲဘူးလားစူပါရှာထောင်းထောင်းမထပ်ပဲဘူးလားထောင်းဗာပြန်ဗာရှာပြန်တော့ကနေ့ကျဘူးရှာပြန်ပြီဟောဒီနေ့ရေလေလေပြောင်းထလိုက်နှက်ပြန်ထူမှာပဲအတော်ဆုံးနေဘူးလားရှင်းကြပါလားအမလေးတရားဓမ္မတွေမပါဘူးမပါဘူးခင်ဗျားတို့ကတခါပြောင်းမှတ်တာမဟုတ်ဘူးမှတ်ကြလားဥစ္စာရင်ကလေးများကြတဲ့တခါပြောင်းမှတ်တဲ့ခါကြတာမင်းကြီးကစိတ်တူလာပြီးကောင်းခါပဲထိတ်ရဲရဲမလာဘူးလားခင်ဗျားတို့ကလည်းရွယ်ကကြီးကုန်တော့အတော်ခက်နေတယ်ကောင်းခိုက်ထိတ်ရဲရဲမှာလည်းရွယ်ကကြီးကုန်တော့လွယ်သေးရဲ့လားမင်းတို့ကကန့်လန့်ငါတယ်လောက်တယ်မလောက်ဘူးလားလောက်ပါရဲ့နေ့ပြန်မနေ့စီးပွားရှာတာလားမြေကြီးရှာတာလားမြေကြီးရှာတာအဲ့ဒါလုကောင်းမလုကောင်းလုကောင်းတပည့်ကြလားနေပြန်မရုမမခင်မနဲ့တော့ဆင်မရုတော်မင်းကြီးကြကြလို့သေးလားမရုပါဘူးအမဘုရားနေပြန်ကြလို့ရှင်မရုချမ်းမာလားဘုရုချမ်းတော်လားဟုတ်လားဘုရုနဲ့မတွေ့ရလို့ခက်တယ်ဘုရုမမြင်ရလို့ခက်တယ်ခင်ဗျားတို့ကရှောက်ရှုပ်နေကြတာပဲမရှုပ်ဘူးလားရှုပ်ပါရဲ့ရှင်းမလားရှင်းပါတယ်ခင်ဗျားတို့လောက်ဟာကအာဟုလွဲတာတော့သိကြတယ်သိကြပါရဲ့ဘာဒီအာဟုနေတော့ခန္ဓာနဲ့ခန္ဓာနဲ့အနတ္တကြီးအာကုန်နေတယ်ဆိုတော့ဥပါရဏ်ကစာသင်ပါနေတယ်မြေကြီးကြဖို့ကြီးအာကုန်နေတယ်ပြောလိုက်ပါဟုတ်ပါဘူးရိမ့်ပြီမလားဗာမြာကုဆရာကြဥပါအောင်ကြီးလောကကြီးတွေဖြစ်နေတယ်ပြောပါစေဟုတ်ပါဘူးဥစ္စာရင်ဟုတ်ကြလားဟုတ်ပါဘူးလောကကြီးတွေဖြစ်နေတယ်ဒီတိုင်းကိုတန်းနေတာပါဒါပဲနဲ့ကြောင့်တော့ဆိုလို့ရှိရင်ဒကာရမတွေရိမ့်ပြီဗလားရိမ့်ပါဘူးအာကုန်ရှာတာလွဲနေလွဲနေဘယ်နဲ့ဆိုကြအာကုန်ရှာတာလွဲနေလွဲနေဒါဖြင့်ဒကာရမတို့ခုနကဘုန်းကြီးပြောခဲ့တယ်တဲ့မဲ့ခင်မအာကုကြပါလို့ဆရာကဒါအာကုရဓမ္မဒီပါဓမ္မတရဏာကိုဓမ္မဒီပါကျွန်းကြီးတို့ပါဖြစ်တဲ့မဲ့ခင်ကအာကုကြပါကဓမ္မတရဏာကျွန်းကြီးတို့ပါဖြစ်တဲ့မဲ့ခင်ကိုသာလဲပုံအောင်ရရှိကြကုန်ဒီဟောထားဖြစ်ကြပါလော့မဆိုးဘူးလားဟုတ်ပါဘူးဒါရင်ဘာအာကုကြမဲ့ခင်ပါပါမဲ့ခင်အာကုတော့မဲ့ခင်ကဘယ်ပို့တော့မိဘပါပါနဲ့နိဗ္ဗာန်ပို့တော့ငိုငိုကြရှိသေးရလားရှိပါဘူးအင်းသေးသေးရှိပါဘူးအင်းဒါဖြင့်စောစောကများဒီသူ့ကိုပြောင်းပြီးအာကိုလိုက်မယ်ရှင်သမုဒ္ဒရာကြီးလေးစင်းရေလောက်မြေကြီးတွေမငိုအောင်ပြမှန်ပါဗျာသဘောကျပါလားအဲဘယ်လိုဆုံးပြည့်ဖြတ်ကြအောင်နော်စောစောကဒီပါအခုမြေကြီးဒီလိုလောက်ငိုတိတ်ချင်ရင်မဲ့ကန်အာကိုဆက်ငိုခြင်းသေးရင်တိုင်းသမီးရှိဝိုင်းလိုက်ရှင်းမလားဆက်ငိုခြင်းပဲလေမင်းတို့ရဲ့ဒီမိုင်းလေးအငိုတိတ်ခြင်းမင်းကလည်းငိုကြောရှည်ခြင်းမနဲ့ဆိုကြတိုင်းသူကြီးကိုဆောင်းရတာရင်းမိလားမနေ့ပြောရတယ်ခင်ဗျားတို့ပြောရတာလည်းလွယ်ဘူးဟင်ငိုကြောရှည်ခြင်းတော့တိုင်းသူကြီးကိုဆောင်းရတာအေးအငိုတိတ်ခြင်းတော့အဲ့ဒါလူကြီးတွေပြောတာပဲဆိုတာအဖြစ်မှတ်ကြပါတော့
ဒီတဲ့ငလေးတွေပြောလို့ရှင်တော့နားလည်းမဟုတ်ဘူးဥဒ္ဒယံတာဘုရားနဲ့တရားတော်လူကြီးတွေမှငိုကြောရှည်ခြင်းနဲ့လှုပ်လှုပ်နေတာအခုသူကိုယ်တိုင်မသိဘူးသိရလားသိပါဘူးအငိုတိတ်တယ်လှုပ်သူလှုပ်မယ်လှုပ်ဖွယ်ရာအကြောင်းကိုလည်းသူမစဉ်းစားဘူးစဉ်းစားပါဘူးအဖက်မသိဖြင့်ငိုကြောရှည်တဲ့အလုပ်ကိုလုပ်နေတယ်လို့ကောမသိပါဘူးအငိုတိတ်တဲ့အလုပ်ကိုလည်းလုပ်ရလုပ်ကောင်းတယ်လို့ကောမသိပါဘူးဘာသိမလဲဥပမာအငိုတိတ်တဲ့အလုပ်ဆိုတာကမဲ့ခင်အလုပ်မှငိုတိတ်တာတိုင်းသမီးရှိပါရဲ့အလုပ်ကဖြင့်ငိုကြောရှည်တဲ့အလုပ်ကိုခန္ဓာကိုခင်းနေတယ်လည်းငိုကြောရှည်ဖို့နောက်ဘဝလည်းဒီခန္ဓာရကိုကကိုယ့်ဘူးနဲ့ကိုငိုအောင်ဒီလိုမနေဘူးလားနေပါဘူးဗျာ။ကဲဒါဖြင့်ငိုကြောရှည်ခြင်းလို့ရှိရင်ခင်ဗျားတို့ကိုယ်ကိုခင်းစီဝါရဲ့ခင်းဒါငိုကြောရှည်ခြင်းလို့ပါ။ဟုတ်ပါဘူး။ရှင်းမလား။ရှင်းပါဘူး။ငိုတိတ်ခြင်းပါလို့ကြံမယ်။ရှင်းပါဘူးဗျာ။ဒီရှင်းကတော့ကောင်းတဲ့ရှင်းပြ။ဟုတ်ပါဘူး။သူကရင်ဒီရှင်းပဲနဲ့။ရှင်းပါဘူးဗျာ။မတော့ခြင်းမူစဉ်ငိုကြောရှည်ခြင်းလို့ပါ။ရှင်းမလား။ရှင်းပါဗျာ။ဒါတော့ပါမယ်ရှင်ငိုတိတ်ခြင်းလို့ဒါကိုယ့်အကိုဆုံးပြစေချာ။သမီးချရပါလားချရပါဘူးဒီလိုမလို့ရှင်မဲခင်လည်းမလို့ရှင်ဘူးရှင်မလို့ရှင်ဘူးပါဘုရားသဘောပါလားအားရတဲ့တပည့်တော်ဘုရားအငိုဇတ်တော်ဖြင့်စကန်းတပ်ပါတော့မယ်ရှင်ဘာလို့อ่ะသဘောပါလားငိုကြောရှည်တာနဲ့ငိုတိတ်ဖို့ကိုမင်းဟောရပါလားမနိုင်ဆုံးမှလို့ကြားတယ်တရားဓမ္မတို့မသိလို့ခေါ်နေရတာနော်မသိလို့ခေါ်နေရတာဥဝရရကူနည်းရတဲ့မဟုတ်ဘူးဗျာအခုတည်းဒီသူငိုကြောရှည်လန်းလိုက်တော့ရှိတယ်။မှန်ပါပါဗျာ။မဆွနိုင်ဘူးလား။ဆွနိုင်ပါဗျာ။ဒါခင်သမီးခင်ဆွဲခင်မျိုးခင်ဆိုတော့ပါတော့။ဆွနိုင်ပါဗျာ။မဲခင်လန်းသူကောင်းမို့မလိုက်သေးဘူးလန်းလိုက်။ငါအပြောတော့ဟုတ်နေတာပဲ။ဘုရားရှင်။အပြောတော့ဟုတ်နေတာပဲတဲ့။လုံးပုံကန်ပုံနေကြည့်ရတာကဖြင့်တရားဓမ္မနဲ့နေရင်ငိုဖို့ရှားနေတာ။မရှားဘူးလား။ရှားပါဗျာ။အဲဒါဖြင့်သိမ့်တပ်လားသိမ့်တပ်ပါဘူးဗျာကိုမြေကြီးကိုသိမ့်မှရမယ်ကိုမြေကြီးကိုသိမ့်မှရမယ်ဗျာဘာဖြစ်လို့တော့ဆိုတော့ကိုငိုခြင်းလို့ရှာထားတာကိုဒါတွေလွန့်ပလိုက်လို့ရှင်ငိုရရှိသေးရလားရှိပါဘူးဗျာလွန့်ပလိုက်ဆိုတာဒီပေါ်မှာခင်းနေတဲ့သမှုရသစ္စာတတ်ရမှာဥပါရင်ရမှန်ပါဗျာတတ်လိုက်လို့ရှင်အငုံမသိဘူးလားသိပါဘူးဗျာဒါဖြင့်စကားနှလုံးထဲပဲတရားဓမ္မတွေဟောနေပါတယ်ငိုကြောရှည်ခြင်းလို့ရှိရင်ဖြင့်ခန္ဓာခင်နဲ့ပစ္စည်းခင်နဲ့လှုပ်လှုပ်ငိုကြောရှည်ခြင်းခန္ဓာပစ္စည်းခင်နဲ့လှုပ်လှုပ်ပါပါလေခန္ဓာနဲ့ပစ္စည်းခင်နဲ့လှုပ်လှုပ်အဲ့ဒါငိုကြောရှည်တယ်လားဟုတ်လားခန္ဓာနဲ့ပစ္စည်းမခင်နဲ့မခင်လှုပ်လှုပ်လို့ရှိရင်ငိုတိတ်တဲ့အလုံးရှင်းမလားငိုတိတ်တဲ့အလုံးကပါပါလေငိုကြောရှည်တဲ့အလုံးကအဲခန္ဓာနဲ့ပစ္စည်းကိုရှာဖွေပြီးကလာမခွဲနဲ့မခွာရဖြစ်နေတဲ့လောက်တည်းဟူသည့်ငိုကြောရှည်ခြင်းလို့သဘောကျခင်ဗျားတို့ကတော့ခင်ဗျားတို့အမြင်နဲ့ပြောရမယ်ဆိုရင်တော့ဖြင့်ဒီတရားကန့်လာမယ်ခင်ဗျားတို့သားနဲ့သမီးနဲ့ဝေးတော့မယ်ဆိုလို့ရှိရင်ဖြင့်ဝေးရတဲ့အဝေးမှာပဲခွဲခွာပြီးနေရတော့မယ်ဆိုလို့ရှိရင်ခင်ဗျားတို့မကြိုက်ဘူးကြိုက်ကြလားကြိုက်ပါဘူးဘာလို့မကြိုက်တဲ့ကောင်လို့မဲလို့ရှိရင်ဖြင့်ငိုเสียဝေးနေလို့ဘာလို့မကြိုက်ကြလဲငိုเสียဝေးနေလို့နီးနေတဲ့ခါကျတော့နီးဝပါဒါပြန်နီးငုံနဲ့အဝဲငုံပဲအကြိုက်ပါလေနီးငုံဒီမှာကပါအတော်ခဲ့နေပါလားဒကာဓမ္မတို့နီးငုံဝဲငုံပဲအကောင်းတော့ဘယ်မှာမကောင်းဘူးအင်းတော်တော်တော့ရိပ်ပြီလာပြီတော်လာပြီတော်လာပြီဒကာဓမ္မတို့ငါကခင်ဗျားတို့အထင်ကတော့သားနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့အိမ်တော်ဖြစ်လို့ခွက်ခွာရတော့မယ်ဆိုတဲ့တော့မှကျင့်ရကြလားမကျင့်ရပါဘူးအဝေးလန်းငိုရမှာကမကောင်းနီနီနာရာတဲ့လက်သိထုံးငိုရတာကကောင်းတာပါဘယ်လိုဆိုနေတာမဆိုးဘူးလားပေါ်ပါလားဒါရင်ပြင်းပြအောင်လို့ဗျာအငိုတိတ်တယ်လားမယ်လားမလေးအငိုများတယ်လားကသားသမီးရဲ့ပြည်စည်းလမ်းပေါ့ဗျာသဘောကျပါလားသာသမီးနဲ့ပြည်နာပါအဲ့ဒါပါတော့ငိုကြောရှည်တဲ့လမ်းပေါ်ပါလားငိုတိတ်တဲ့လမ်းကနေရကြပါလားဒါပေမဲ့မခင်လို့လောက်တာဒီဒကာရမတို့ပြင်းနေလို့ရှိရင်ကိုယ့်ကိုယ်ကိုဆုံးမှာပါမင်းငိုကြောရှည်ခြင်းသေးလို့မင်းပြင်းတာလားမရှက်သေးဘူးလားမင်းလူပုံထဲမှာရှက်ကြွယ်ကျုံနဲ့ဖြစ်ခဲ့တဲ့ဘဝပေါင်းမရေတွက်နိုင်တော့ဘူးမင်းငိုခဲ့ရ
သားတေလို့သမီးတေလို့ကိုကိုတိုင်းစိတ်ပြက်လို့ငိုခဲ့ရတာလေဘလောက်များများမှထင်ကြအဲ့တော့အရှေ့ခွဲကျုံနဲ့ဘလောက်ဖြစ်ခဲ့အဲ့ဒါကိုကိုဆုံးမကြနော်ဥပဒနာအလုပ်ကိုမလုပ်ရှင်တဲ့စိတ်ပေါ်လာလို့ရှင်းဖြင့်မင်းအရှေ့ခွဲကျုံနဲ့ငိုဝဲဆင်ကြလို့လားလို့မေးဘယ်လိုမေးကြမလဲဒါဥပဒနာလုံးမလုပ်တဲ့မလုပ်တဲ့ကိုကိုကိုမေးပါကိုကိုမေးပါမင်းဒီကားလို့ရှင်အရှေ့ခွဲကျုံနဲ့ငိုဝဲဆင်ကြလို့လားဥပဒနာလုံးမလုပ်တဲ့မလုပ်တဲ့မေးရမယ်လုပ်လာပြီဆိုလို့ရှင်ဖြင့်ဩမင်းလိမ်မာလာပြီအငိုတိတ်ချင်တယ်လားမင်းလိုက်ပြီဒါကိုကိုပြောရမှာမှန်ပါဘူးရှင်းမလားရှင်းပါမလို့လို့ပြင်းပြင်းပြင်းတဲ့အချိန်ကျတော့ဘယ်နဲ့ဆုံးမကြမကြရှင်ဘယ်လို့ရှင်းအဲရှေတကွဲကျိုးနဲ့ငိုဘွားဆင်မလန်းကိုမင်းချုပ်မြင်သေးလို့လားဘုရုမေးရလောက်တဲ့အချိန်ကျလို့ရှင်မင်းလိမ်မာလာပြီအငိုတိတ်တယ်လားမင်းလိုက်လာပြီကိုကိုကိုဝမ်းသာအငိုတိတ်တယ်လားလို့ရင်ရှင်းမလားအဲ့ဒါခင်ဗျားတို့ဒီကားလို့ဆိုလို့ရှင်အလုံးကိုရှင်းအောင်ပြောနေတာပဲဒီဥစ္စာရှင်းမလားရှင်းပါပါဥပဒနာလို့ပြင်းနေပြင်းနေမနဲ့ဆုံးမရှေခဲကျွန်းနဲ့ငိုဘွားကြီးဆင်ကြလို့လားသဘောကျလားဘယ်လိုဆိုကြမလဲအဲ့ဒါမလုပ်တယ်မလုပ်တယ်ကိုကိုကိုမေးပါတောင်စကားမျိုးစကားလေးပြောမယ်ကြံရင်အားတဲ့ချိန်လေးမပြောမယ်ကြံမပြောနဲ့တဲ့ငိုဘွားကြောင့်ပြောနေတာသားကြောင့်သမီးကြောင့်ပဲပြောမှာကိုစီပွားကြောင့်ပဲပြောမှာကိုသဘောကျပါလားတင်းပြပါနဲ့ပြောကြရှိသေးအဲငိုဘွားကြောင့်တော့ဆက်သိမှာတော့မပြောနဲ့တော့ရိပ်မိကလားအေးဒကာဓမ္မတွေအခုဒီဥစ္စာသေချာမှတ်ပါစကားမို့ပြောရင်ခင်ဗျားတို့ကငိုဘွားကြောင့်ပြောတာပဲတင်းပြပါနဲ့ပြောသေးတယ်ပြောပါလားသားကြောင့်ပါမယ်သမီးကြောင့်ပါမယ်ဆွေမျိုးကြောင့်ပါမယ်စီပွားရေးကြောင့်ပါမယ်မိကြောင့်ဆွေကြောင့်ပဲပါမယ်တင်းပြပါပါကြလို့သေးတယ်အဲ့ဒါတွေကဘာတွေလဲဆိုတော့ငိုစရာကြီးတယ်ဟုတ်ကဲ့သဘောကျလားအဲ့တော့မင်းတို့ကဥပဒနာလည်းမလုပ်တိုင်းဘယ်လိုဆုံးကြမလို့အေးရှေကွယ်ကျွန်းနဲ့ငူဘွားဆင်ញင်လို့လာမင်းတောင်းအောင်စကားတွေပြောနေတာရှင်းမလားကောင်းမပြောတော့ဘူးခန္ဓာလက်ပြီးရှုနေပြီးဆိုမှပြန်ဩမင်းပါလာပြီမင်းငိုတိတ်တယ်လန်လိုက်ပြီမင်းကိုမင်းသနာပြီရှင်းမလားလိုက်တတ်ပလားပြင်းအောင်တော်ရဟန်းမတွေရွယ်ကြီးကုန်ပြီပြင်းပြန်ကြီးတာလေးပြင်ပါဦးပြင်းပြန်ရှင်းပါတဲ့တေးသွင်းအရင်တွေဖြစ်သွားမှာယင်တွေဖြစ်ပါအောင်မလားမဖြစ်ပါဘူးအမှန်ဆိုးအောင်သွားပြီလားကဲဒါပြန်အခုချင်းချင်းပြင်ပါလို့ပြောလိုက်ရှင်းပြီနော်ကဲဒါပြန်ဘုရားအောင်တို့ဦးဇင်တို့တရားဒီဥစ္စာဒီမဲ့ခင်ကိုအာကိုမသာလဲအငိုတိတ်ဆယ်ဆိုတာသိနေတော့မဲ့ကင်ကလည်းဒကာဓမ္မတို့ဝိပဿနာမဲ့ကင်တစ်မျိုးနော်လောကုတ္တရာမဲ့ကင်တစ်မျိုးပါဗျာဝိပဿနာမဲ့ကင်တစ်မျိုးပါဗျာလောကုတ္တရာမဲ့ကင်တစ်မျိုးပါဗျာဝိပဿနာမဲ့ကင်ကိုပိုင်ရင်တောင်ခင်ဗျားတို့ဒီဘောအငိုတိတ်တကယ်လောကုတ္တရာမဲ့ကင်ပိုင်မယ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့အကုန်ငိုတိတ်ဒီဘောအငိုတိတ်နဲ့တောက်လျှောက်အငိုတိတ်နဲ့ကွာကွာဘူးလားကောင်းပြီဒါဖြင့်ဒကာဓမ္မတို့ဩဒါဖြင့်မဲ့ကင်မဲ့အငိုတိတ်လန်းရှိပါတော့သလားပေါ်ကြပါလားအငိုတိတ်လန်းကဘာပါလိမ့်အပူသိန်းကရောအဆိုးသိန်းကရောအသေးသိန်းကရောဟောတဲ့ကောင်းပါလားဒကာဓမ္မတို့ဒီတရားသိဖို့တမလာဒီမဲ့ကင်ဆိုတဲ့တရားဥပဒေသဘောကျလားသဘောကျပါရဲ့သို့တည်းတော့ပေါ်ကြငိုတိတ်တဲ့လန်းကလည်းမဲ့ကင်ပဲဆွေးသိတယ်လားမင်းပါဗျာကျမ်းမာတာတွေအလုံးစုံနဲ့ပြည့်စုံတယ်လားဒါရင်တရားဓမ္မတွေအသေးစားသိနေလားမင်းပါဗျာဒါဖြင့်ဒီလမ်းဖြင့်တရားဓမ္မတို့ဖြောင့်မမြဲလဲကိုကောင်းဟုတ်ပါဗျာမတိုက်တိုက်တွန်းတာသဘောတူကြတူပါဗျာဘယ်လိုသဘောတူတော့မဲခင်လန်းကိုရှင်မြပြတာပြတော့ဖြောင်းလိုက်တော့မပြာငိုလေးတိတ်တဲ့လန်းအသေးလေးရက်တဲ့လန်းဆိုလို့ရှိရင်ဒီလန်းနဲ့ကောင်းတာဖြင့်ဘယ်လိုရှာရှာရှိပါအောင်လားမရှိပါဘူးဗျာလန်းကောင်းလန်းမှန်ပဲဆိုတာသဘောကျပါပါဘူးဒါကြောင့်ဘုရားကသောကပရိဒေဝနံသမတိတ်ကမာယာသောကပရိဒေဝလည်းဟောသေသေးချာချာငြိမ့်ပါတယ်လို့ဟောမဲ့ပฏิပ္ပာမှာဥပါရင်သေချာပါပါဘူးလားပါပါဘူးဗျာမခင်ရရရတဲ့ပုဂ္ဂိုလ်ပါတဲ့သောကပရိဒေဝနံသမတိတ်ကမာယသောကဆိုတာကဆွေပရိဒီဝငိုတာငိုတာဟုတ်လားသမတိတ်ကမာယကလွန်မြောက်ပါတယ်မင်းဆွေရင်ချင်းငိုချင်းကိုတော့မဲ့ခင်သာလောက်ပါကွာတော့သေချာငိုတိတ်ပြီရှင်းမလားရှင်းပါ
အဲ့ဒါဘုန်းကြီးကရမ်းပြောနေတာလားမဲခင်ကဒီလိုပြောလို့ပြောရတာလားမဲခင်ကပြောတာဩော်ဒါလည်းငိုတိတ်လန်းတွေ့ပြီခင်ဗျားတို့တွေ့သေးဘူးလားအင်းပါတွေ့ပါလိမ့်ဒါဖြင့်ဒကာဓမ္မတို့အဲ့ဒီကစပြီးဒီကာလခင်ဗျားတို့ငိုတိတ်လန်းဆိုတဲ့ကိုကဖြင့်လိုက်ပြအောင်လိုက်ပါတော့တိုက်တွန်းစရာလားကိုကိုရင်အပြေးသွားစရာလားကိုကိုရင်အပြေးသွားပါဗျာကြည့်တော့ပြည့်ကျင်တယ်ဗျာတာယသမီးစီပွားရေသူတို့နေနေငဲ့နေလို့သွားလုံးနေနဲ့ငဲ့ရင်ကိုရှင်သေးလို့ငဲ့ရင်မနဲ့ဆိုရအဲ့တော့ကိုကကိုမြငဲ့တဲ့စိတ်ကလေးပေါ်လာလို့ရှင်ဩမင်းတော့မိုက်တာတော့မရှိပါဘူးလို့ကိုမြည်ရသမအောင်ဘုရုမြည်ရမှာကိုမြည်ရပါဗျာမြည်တာကိုချော့မြည်မနေနဲ့အမိုက်ကလွန်နေတယ်တပည့်ကြားဟုတ်လားချော့မြည်ရမှာလားဇွတ်တော့မြည်ရမှာလားရဲပါမလားရဲပါဗျာရအောင်တော့ခင်ဗျားတို့ဓမ္မနေရာကြမရေသေးဘူးကာလပတ်လုံးလူသေးတဲ့ဆိုရပါပဲရှင်းမလားကဲနာပြန်ဓမ္မတို့မျက်လုံးသေးသေးချာချာမြင်လာလို့ရှိရင်ပြန်ဒါအငူလန်းဒါအငူတိတ်လန်းဆိုတာပေါ်လာမျက်လုံးမြင်လာရင်မနဲ့ပါလိုက်အငူလန်းနဲ့အငူတိတ်လန်းဒီဓမ္မတို့ဟောရခဏ၅ပါးပဲစဉ်းစားပါတော့ဒီအပါပါလေခန္ဓာငါးပါးလို့မနေ့ကပြောခဲ့ပြောဘူးလားအဲဒါဒီဘက်ခန္ဓာကခြေုပ်ကြီးဆိုလို့မနေ့ကနားလိုက်ရပါဘူးဝေဒနာခန္ဓာကအနာစိတ်ဆိုတဲ့တရားကအနာပေါ့ရဌာနဟုတ်လားသင်ညာကမသိနဲ့စားသင်္ခါရကမသိနဲ့ရှိလို့မနေ့အမြဲတွန်းထုံနေတဲ့တရားဒါဆိုဒီခန္ဓာငါးပါးကြီးခင်ဗျားတို့စွတ်တို့ပါရစီရတကွပါရဒါဖြင့်ရောဂတော်ဆိုသဖြင့်ဘယ်အချိန်ဆိုယောဂမရှိဘူးလဲရှိတာရှိပါပါဒီတရားနာနေတဲ့ဓမ္မတွေခန္ဓာငါးပါးဘယ်အချိန်ယောဂကင်းလဲလက်ပါပါဘုရားတပည့်ကြရှိပါပါဘယ်အချိန်ယောဂကင်းကြဘယ်အချိန်မှယောဂမကင်းဘူးတဲ့ဓမ္မတွေကထိုင်နေရတဲ့ဟိုဘက်ဆောင်းရဒီဘက်ရှိရမရှိကြဘူးရှိပါပါဟာယောဂချလို့ဒီဟုတ်ဆောင်ဒီရွက်ရပါပါလေရွက်ပါပါဘုရားကိုယ်အလေးတရားလေးခြုံထားရတာကောရွက်ပါပါဘုရားအင်းဒါကြောင့်ခန္ဓာကိုယ်ကြီးကယောဂတွေကြီးပါလားဟုတ်ပါပါဘုရားဥပါရမနဲ့ဆိုပါရွက်ပါပါဘုရားဟုတ်ဆောင်ဒီဆောင်နေရပြန်ပြီဒီကဓမ္မတွေကဘာဖြစ်လို့ဟိုဘက်ကဆောင်လိုက်ဒီဘက်ကဆောင်လိုက်ယောဂထားတယ်ဟိုဘက်ကဆောင်တယ်ဟိုဘက်ကနာပေါက်တယ်ဟိုဘက်ကနာသက်တောင်လို့ဒီဘက်ဆောင်လိုက်တယ်ဒီဘက်ကထပ်ပေါက်တယ်နော်ဟိုဘက်ရွှေ့ရသဘောကျလားကျပါပါအဲ့တော့ပြင်းနေကြတာပဲခွေးတွေမြတ်လားခွေးနေရမရလို့ပဲဒီခွေးခိုက်တယ်ခွေးနေရရှာမရဘူးဆိုတော့ဟုတ်တယ်နင်းမဲ့မဆုတ်ဘူးလားဆိုတာမဆုတ်ကြဘူးလားခင်ဗျားတို့ကတဏှာနဲ့ထိုင်လို့ပြုလို့ရှူရပြောင်းရတယ်ဆိုတာသဘောကျပါလားအင်းဘာဖြစ်ကြတာတော့ယောဂထားလို့ရိပ်မိလားကောင်းပြီဒါပြင်ကြတော့ဟိုဘက်ဆောင်းဒီဘက်ဆောင်းတာလေယောဂကဓမ္မရိခန္ဓာကိုယ်ကြီးရောဂတော်ဆိုတဲ့တိုင်ယောဂအမြဲရှိမရှိဘူးလားရှိပါဘူးကောင်းပြီဟိုဆောင်ဒီဆောင်နဲ့ဆောင်းသုံးပဲရှိသေးတယ်အတွင်းကနေပြီးကြရခုဒီကျင်းကသွားကျင်တဲ့ယောဂကြီးကထားလားထားပါဘူးဟာဒီဟိုဆောင်ဒီဆောင်ဆောင်းပဲနေတဲ့ရှိသေးတယ်ဒီဒီနာကုတုံးရှိသေးဟိုနာကြွလာပြီဘယ်နဲ့ဖြစ်လာယောဂထားပါဘူးဒီနာပြောက်လို့လားပြောက်ပါဘူး။ဩဆက်မိနေတယ်ဆိုလိုက်ပါလား။ဒီနာနေနေပြုပြင်ရဟိုနာထလာတာပဲ။ရင်းမိကြ။ဝေရှင်အန္တရာယ်ကင်းပေးရှင်။ဝေရှင်ပါဘုရား။ဒါဖြင့်ယောဂကြီးသေသေးချာချာရှိတယ်ဆိုတာတရားဓမ္မတွေရင်းမိ။ရင်းမိပါဘုရား။အဲ့ဒါအရိယမြတ်လုံးတက်ကြည့်မှမြင်ရဗျာ။မှန်ပါဗျာ။အရိယမြတ်လုံးမတက်မကြည့်လို့ရှိရင်ဖြင့်ဒီကလိန်ကချုံကယုံကနဲ့နေကြလို့ရှိရင်ကျမ်းမာပါရဲ့လားမေးတယ်တော့စိတ်ဆိုးဘူး။မြင်ဘူးလားခုနေတဲ့ထိုင်တယ်လို့အော်ကျင်အော်ပလိုက်မှာသဘောကျဗလားတဲ့လေခင်ဗျားတို့ဥစားကခက်ပါလားမျက်လုံးကလည်းတိမ့်သလားကိုမစင်တော့အတွင်းယောဂသူမြင်သေးရဲ့မမြင်ပါဘူးဒါဖြင့်ငကဓမ္မရေဒီယောဂကြီးမြင်လို့ရဆိုတာကဖြင့်ဥပဒနာမျက်လုံးနဲ့ရှင်းဥတော်ကြည့်ပါကြည့်လိုက်တဲ့အခါကျတော့ဒီဘက်ကအနာတလုံးပေါက်လာတဲ့အခါဖြတ်ဆိုကြွလိုက်တဲ့အခါဒီနာပြောင်းသွားဘူးလားအင်းပေါက်တဲ့နာပြောင်းသွားဘူးဟိုဘက်ကနာကထပ်ပေါ့ပေါ်ပါဘူးမပေါ်ဘူးလားပေါ်ပါဗျာအင်းဟိုဘက်ကနာထပ်ပေါ်တော့ဒကာဓမ္မတွေဒီနေ့လုံးဘာလုံးနေရတဲ့အချိန်ကုန်လို့အနာလဲအခုနေရတဲ့အချိန်ကုန်တာပါဗျာဘာလုံးဘာနဲ့ချိန်အနာလဲအခုနေရတာပါဗျာသဘောကျဗလားအဲ့တော့ခင်ဗျားတို့လှုပ်တိုင်းရှားတိုင်းဟာဖြစ်ဖြစ်ကြည့်တယ်အဲ့ဒါအနာပေါက်နေတာကြီးမှတ်ပါအင်းဒီဘက်ကငြိမ်နေလဲလှုပ်လိုက်ပြန်လို့ရှိရင်လဲအနာတလုံးကဖြစ်ပြီးပြတ်သွားပြန်ပြီ။ဟိုဘက်ကအနာတလုံးကဖြစ်ပြီးပြတ်ပ
ya fue ya pao la vi. Pao pula. Pao pula. Ten, fue ese injila gile, chupia de ya, nan tu ma. ตุยไรตุยไรนี่ก็อะไรมาเนี่ยวินาศิเปตุยแลเอ็งละโรคฤเวตุยเปตุยแลโรคฤเวยอกฤยุบิเปตุยแลโรคฤยอกฤบ่อะไรอะไรมาเนี่ยดิยอกะกามะเอ็งมันจีได้ยอกะเบลุดาลุชิลุมาไม่อะไรยอกะหุล่ะมวยไก่ดากะมวยไหนเนี่ยเสียเนี่ยกุไลจอกตุยเตตุอ่ะเบลอเปี่ยวได้ยอกะเปี่ยวครับเสกูก็อายะเดยะ เออดิคณะกูจี้อ่ะโรคดอสุดแล้วสุดดอเลยเสร็จมาปาระตะโบจ้ะครับอ๋อดาเพียงดาเป็นเมลงตะลุเนี่ยน่ะบาลีไม่เป็นเมลงตะลุเนี่ยน่ะขาจรอริยะแม่เก่งเค้าเนี่ยรู้วนะไม่อยากพูล่ะครับอ่ะคณะงาบาดิเบิกกันนี่ซ้อไล่ปาระกะอะไรมาดิแม่เก่งงาบาน่ะฉิไล่ต่อโยคะดิเมียนมุล่ะเมียนมาฉิเตโยคะดิบ่ยาเมียนน่ะขาจรอริยะดาบาขอจักมึงเอ้าแม่เก่งขอ แม่งงาบ้านเนี่ยจิไล่ได้ขาจ๋าแต่มาคนเนี่ยไงตีนตะลาเมียลงนี่เปี่ยวไปดิพุ่งนี่ดาดิเปี่ยวไปดิกาละเชิงวางกองเนี่ยตุ้ยได้อริยะမျိုးสิเมียลงขะเหมียวรู้ย่าတော့มายอกะตอตะโบจ้ะครับตะโบจ้ะล่ะครับโรกะตอตะโบไม่อยากล่ะครับกามีดาเป็นกันน่ะกูจี้อ่ะโรกะเบิกะเก็บมาเลยแม่งงาบ้านเนี่ยลุไม่ฉันน่ะจันเนี่ยปกโกมาเนี่ยเบิกเชิงมามายอกะกินเลยลูกคณะกูเร่มาไม่ชื่อกูเด้อ โยคะกินได้เลยสิลุไม้ใช่มั้ยล่ะโยคะกินได้แล้วก็ฉันแล้วสิเอ้นกุละปีตานกุละมาตารู้มาพระญาติขึ้นกุรเมียเตชาฮอดเด้ลุไม้กูฉันละปีกะละจันเนี่ยปกกูอติญญาณရှိတဲ့ปกกูมาเพียงเบ้ชิงมายอกะไม่กินมุสรอาเตชาจะหมัดไปแล้วเค้าเนี่ยเรายังไม่ได้ฮอดไปบาดิฮอดไปบาดิฮอดไปกูล่ะฮอดไปบาดิใช่มั้ยล่ะเนี่ยธรรมะล่ะดังนั้นดิกันน่ะกูนี่ผิด ဖြစ်ပြစိတ်ကလေးကြီးလည်းပြန်ဖြစ်ပြယုတ်ကလေးကြီးလည်းပြန်ဖြစ်ပြအဲ့ဒါဘာတွေတုံးယောဂဉာဏ်နဲ့ခါကြတော့ယောဂကိုဉာဏ်လာပြီဆိုလို့ရှိရင်ဖြင့်ငကိုတုံးကဒီခန္ဓာကြီးကိုဖြင့်ခလုံးမရှိစူးမကြီးပါလေနဲ့ဆိုပြီးကလာသူ့ဆွဲလာနေတဲ့ဥပါဒဏ်နေမလာဘူးလားမလာပါဘူးဥပါဒဏ်ကတော့ကံလာတယ်မလာဘူးလားအင်းကံလာတဲ့ခါကြတော့နောက်ဘုရားဇာတိခန္ဓာ၅ပါးကြီးမလာဘူးလားအင
ခုဆွေးအောင်မှာကိုယ်ခန္ဓာကဘွားလိုက်တာတွေခုဒီကိုယ်ခန္ဓာကမျက်ရည်ကြည်ရရထားတဲ့ခန္ဓာသူကဘွားတာတွေကရောမျက်ရည်ကြည်တွေပဲဘွားမှာပါတခြားဘွားကြလူတွေလားအဲ့ဒါမာရဏီဘုနာကြီးဟောတာမင်းဒီကွာမျက်လုံးမြင်အောင်လုပ်ပါခန္ဓာကြီးကိုသိအောင်လုပ်စမ်းပါနမောတေရှင်မင်းမင်းငိုချိုးရှည်လမ်းမင်းလိုက်ပြီးဒီကလာနေမှာပဲအငိုတိတ်တဲ့လမ်းကိုမင်းသွားမှာမဟုတ်ဘူးတပည့်ဘာကြောင်လားတိုင်းဒကာဓမ္မတွေဘယ်လမ်းလိုက်ဖို့သိင်အမှုကြီးရှင်ဘာလို့ကြမ်းလဲဘာလို့ကြမ်းလဲမဲခင်ဆိုတော့ဘာကြီးမှမဲခင်ပေါ့မလဲခန္ဓာငါးပါးဤတစ်ပါးပါးဖြစ်ပျက်ကိုမြင်လို့ရှင်ဖြင့်ဖြစ်ပျက်ဒီဥသောယောဂတွေမြင်လို့ရှင်ဒကာဓမ္မတို့မဲခင်လားမဲမဲခင်လာသည်နဲ့တကယ်နဲ့သေးဒါကမဲခင်ခန္ဓာခန္ဓာငါးပါးဒီကမဲခင်၈ပါးလား၅ပါးလာပြီဆိုတော့ဒါကဖြစ်တယ်ဒါကမင်းဖြစ်သေးဘူးလားဖြစ်ပါဘူးအင်းသူလာတဲ့ကဒီဘက်ကုတ်ခန္ဓာကြီးကိုအနာမမြင်တဲ့ဥပါဒံကိုချုပ်သေးဘူးလားဖြစ်ပါဘူးဥပါဒံဆိုတာအနာမမြင်လို့ဆွဲလမ်းတယ်အနာမမြင်ဒီခန္ဓာကြီးဆွဲလမ်းနေရလားဖြစ်ပါဘူးဒါပြန်ဥပါဒံငါသည်အနာမမြင်တဲ့နေရာကျရင်ဥပါဒံချုပ်ဥပါဒံချုပ်ရင်ကံကချုပ်ပါဘူးကံကချုပ်တော့ဇာတိဆိုတာမရဏဖြစ်ပါဘူးအင်းမြင်တာကမဲခင်ပေါ်လာလို့သူတို့ချုပ်ရချင်မဲခင်ကမပေါ်သေးရင်ချုပ်ပါဘူးမချုပ်သေးဘူးဆိုတာသဘောကျဖြစ်ပါဘူးဒါပြန်ဒကာဓမ္မတို့မရဏိဘုံနာကြီးကဘယ်လိုများပြောလိုက်တဲ့လို့ဆိုတော့ရှင်ဗျာတဲ့တပည့်တော်မျက်လုံးမြင်ပြီတဲ့တပည့်တော်မျက်လုံးရှင်ဗျာတက်ပြီးတဲ့မျက်လုံးကြောင့်တပည့်တော်ပြောတာကငါကအာရုံယံပရမန္လဘံဆိုတဲ့ခန္ဓာကိုယ်ကြီးယူထားတယ်နိဗ္ဗာန်ယံပရမန္ဒုက္ခံဆိုတာလေဒီခန္ဓာကိုယ်ကြီးလည်းယူထားတယ်အခုတော့ရှင်ဗျာဟောတော်မူတဲ့တရားကြောင့်ဩခန္ဓာကိုယ်ကြီးကတကယ်ရောဂတော်ဆိုတဲ့အတိုင်းရောဂအပြည့်ရှိနေတာပါလားလို့တပည့်တော်ကြားရပါပြီတဲ့ကြားရင်ကြားညာတော်လေတပည့်တော်ဟာမသိသေးဘူးမင်းပါသိမလဲกว่าတဲ့မင်းသိကြလို့ရှိရင်ဒီနေ့ကခါကိုဟောပြန်တာပဲသူတော်ရှိကမြတ်တရားနာလျော်စွာချင်းမဘုခွန်ရလင်ဧကံသာဆိုတော့မင်းဒီငါးချက်ဒီသုံးချက်ညီအောင်လုပ်ပါဟာလုံးမယ်တပည့်တော်မာရဏိဘုရားကသဘောကျလားအဲ့ဒါနဲ့ပဲသူရမ်းခံရသည်ရှင်ပြဒီလုံးလုံးပါတော့မှာဒီလိုမျိုးလုံးမြင်အောင်လုပ်တော့မယ်ဆိုပြီးဒီကလာသူရမ်းခံပေးတော့ဘောလေးလာတော့ရှိတဲ့ကရမ်းခံပေးပြီးကျူးစားလိုက်ပါတယ်ယောဂရတဲ့ခါဒီယောဂတွေကိုမြင်တာပဲတကယ်တော့မှာယောဂမြင်နေတဲ့ပြင်နေတဲ့ဘာသာဆချုပ်တော့ဥပါဒိမာဆဥပါဒံချုပ်ပြီးဘာချုပ်တော့ကံချုပ်ပြီးဒီဘက်ကဘာတွေချုပ်တော့အင်းယောဂဘယ်သူနဲ့မြင်တဲ့ရောလို့ကြည့်ဒါပြမဲ့ခင်ငါးပါးဒီတကယ်တော့မှာတို့ယောဂကိုမြင်တာမဲ့ခင်မှမြင်နိုင်တယ်ယောဂမြင်တဲ့အတွက်လဲခန္ဓာကြီးတူတော့ယောဂအတဲ့ကြီးကိုဥပါဒဏ်ကလည်းမစွဲကံကရောကံကလည်းအာမထုတ်တော့နောက်ရဖို့အထုတ်သေးလားအင်းကံမအာမလို့ပဲနောက်ကံတာတွေလာပါအောင်မလားလာပါဘူးနောက်ကံတာမှမလာပဲနဲ့တရားဓမ္မတို့ဘယ်ခန္ဓာအတွက်ပူစရာဆွေးစရာငိုစရာသောကပရိတွေကလာအောင်မလားလာပါဘူးဗျာသဘောကျပါလားဒါပြန်ငိုတိတ်ရှင်ပဲလမ်းလိုက်မယ်ဟုတ်ပါလားဟုတ်ပါဘူးငိုချိုးရှိခြင်းစီးပွားလမ်းလိုက်ပါသမီနဲ့စီးပွားလမ်းလိုက်မမေ့ဘူးလားငိုရောရှိခြင်းအငိုတိတ်ခြင်းလက်ကျန်လမ်းဆိုရယောဂမြန်ကြည့်ခန္ဓာကိုယ်ဖြစ်နေမြန်ကြည့်သဘောကျပါလားဒီနေ့ညမညာဘူးတရားနှလုံးနဲ့အငိုတိတ်ခြင်းငိုရောရှိခြင်းဒါချင်းဘယ်ဟာလိုက်ကြဟုတ်ကြရဲ့လားနှစ်ပြင်ကဲခတ်မယ်ခင်ဗျားတို့ရောက်ရောက်ရှင်တရားထုတ်မကင်လမ်းလိုက်မလဲကဲခတ်ရည်ကြီးကလားကျန်ရင်နေဒီရင်တော့ကြရတယ်